င်္ဂလာပါရှင်မင်္ဂလာပါကရင်ပြည်နယ်မှာအာရှလမဆလတ်ဖော်လို့ဖို့အတွက်လမ်းခင်းကျောက်တွေထုတ်ယူမဲ့ပေါ်ဒေသခံတွေကမလိုလားကြဘူးလို့ဆိုပါတယ်မွန်ပြည်နယ်မှာတော့နေစဉ်တိုက်မှုတွေဖြစ်ပေါ်နေပြီးမော်တော်ဆိုင်ကယ်တွေကအဖြစ်အများဆုံးဖြစ်တယ်လို့ဆိုပါတယ်ကရင်ပြည်နယ်ထဲမှာ1988ခုနှစ်ကစပြီး2019အထိမြေယာတိမ်းဆည်းမှုပြဿနာတွေနဲ့ပတ်သက်ပြီးဆွေးကပင်တက်တွေတို့ရမြေကောင်းစင်နဲ့အစဉ်ခါစားတဆောင်ထုတ်ပြန်လိုက်ပါတယ်မွန်ပြည်နယ်စမြို့နယ်ထဲမှာမော်လမြိုင်မြို့တော်ဟာနေ့စဉ်ရင်တိုင်းမှုအ ਨੇ စုံနှမှုနဲ့၆မှုကြဖြစ်ပေါ်နေပါတယ်။ရင်တိုင်းမှုတွေဟာညဖက်မှာပုံမဖြစ်ပွားပြီးအများအပြားမော်တော်ဆိုင်ကယ်တွေအဖြစ်များတယ်လို့လူမှုကေဆေးရဲ့အဖွဲ့ကပြောဆိုပါတယ်။ဟုတ်လွန်ခဲ့တဲ့လကဆိုရင်တနည်းကို၆ခုခန့်လောက်ရင်တိုင်းမှုဖြစ်တယ်ကွ။အများဆုံးရင်တိုင်းမှုများတော့ဖြစ်များတယ်လို့ကျွန်တော်များပါပါ။ဒါနဲ့ကျွန်တော်တို့ကနှမျိုးရှိတယ်ကွ။အရေးစီဆိုင်ကယ်ဒီနေနဲ့ကလည်းရေစီကန်းနားမိတယ်ပါတယ်။နောက်တစ်ခါကျွန်တော်ဆိုင်ကယ်အုပ်ထုတ်ပါတကယ်အုပ်တို့မဆောင်တဲ့အခါကျတော့ထိခိုက်ဒဏ်ရာရရှိတဲ့အခါမှာပုံမူထိခိုက်ဒဏ်ရာရရှိတဲ့ဖြစ်တော့เนาะဒီကတော့ဒီတဲ့စီနားလည်းမလို့ရှိရပါတယ်ဒီဒီကန်းနေနားလည်းတာပါဒါတွေကတော့ဒီကတော့ဘာဖြစ်တော့ကျွန်တော်ဒီစီကန်းနေနားလည်းမပါဘူးဒီမတိမ်မတိမ်လိုက်နာဒီစီကန်းရင်တိုင်းမှုတွေလည်းညှော်ပါလာတော့ကျွန်တော်တို့မွန်ပြည်နယ်အတွင်း2016ဇန်နဝါရီလကနေစက်တင်ဘာလအထိရင်တိုက်မှုမော်တော်ကား261ခုမော်တော်ဆိုင်ကယ်303ခုနဲ့ထော်လာကြီး15ခုစုစုပေါင်း959ခုဖြစ်ပွားခဲ့ပြီးရင်တိုက်မှုညော့နေတော့အောင်ရင်စီကန်လန်စီကန်ဆောင်ရွက်ဖို့အတွက်ရင်ထိန်အင်အားနေပါနေရလို့ပြောပါဗျာ။ဖွဲ့စည်းပုံရအောင်ရှိတယ်။တော့ကျွန်တော်တို့လူအင်အားပစ္စည်းအင်အားကျွန်တော်မရှိသေးဘူး။ဒေတာဝင်ဖို့ကိုကျွန်တော်တို့အဖွဲ့အစည်းတွေကဝင်ခံပြီးနေဒါပါကျွန်တော်ပြောနေတာအဓိကဒါလေးဒါကျွန်တော်ရဲ့ဖွဲ့စည်းပုံလူတက်ဘောကဖွဲ့စည်းပုံကျွန်တော်မှာအင်အားနှစ်ပေါင်း50နှစ်ပါဖွဲ့စည်းပုံဒါပေမဲ့လက်တွေ့မှာကျွန်တော်ဒီမှာအင်အား17ယောက်ပဲရှိတယ်ကျွန်တော်ပါပဲဒီမှာကျွန်တော်တို့မှာဒီမှာကြည့်သူသားပြင်းရင်ဖွဲ့စည်းပုံတွေမှာပါတယ်ဒီမှာကားနှစီတို့လက်တွေ့မှာကျွန်တော်တို့မှာဒါရဲ့နိုင်ငံတော်အခြေအနေရဲ့ရမရလေးပေါ့ဗျာနောက်တစ်ချိန်တော့တိုင်းပြည်ချမ်းသာနိုင်တော့ရှမ်းပြည်ညွညွရဲ့ကော်မတီ CSSU ကနိုင်ငံရေးဆွေးနွေးပွဲစီလုံးရေးနဲ့အမျိုးသားရင်ကြားစစ်ရေးအတွက်အစည်းအဝေးတစ်ရက်ကိုအောက်တိုဘာလ26ရက်နေ့ကနေ30ရက်နေ့အထိကျင်းပခဲ့ပါတယ်။ဘန်ကွန် CSSU နာမ်လက်ချက်တော့ကဒီခင်တဲ့မူပန်ကန်မန်အန်CSSU အစည်းအဝေးမှာဆုံးဖြတ်တာကတော့ရှမ်းပြည်တွင်တိုင်းရင်းသားအများစုလက်ခံနိုင်မဲ့နိုင်ငံရေးမူပေါင်းရေးဆွဲဖို့ဖြစ်တဲ့ဒါကအဓိကနောက်ရှမ်းပြည်တွင်တိုင်းရင်းသားနိုင်ငံရေးပါတီနဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့အားလုံးတွဲဆောင်ဆွေးနွေးပွဲလုပ်မယ်ဒီလအတွင်းမှာပါရှမ်းပြည်ညွညွရေးကော်မတီ CSSU ကိုရှမ်းလက်နက်ကိုင်တပ်ဖွဲ့ရှမ်းနိုင်ငံရေးပါတီနဲ့ရှမ်းလူမှုအဖွဲ့အစည်းတွေက2013ခုနှစ်မှာဖွဲ့စည်းခဲ့ပါတယ်လက်ရှိမှာခွန်ထွန်းအိုးကဥက္ကဋ္ဌအဖြစ်တာဝန်ယူထားပါတယ်ရှမ်းနိုင်ငံရေးစစ်ရေးလူမှုရေးအဖွဲ့တွေအပြင်ရှမ်းပြည်တွင်းလက်နက်ကိုင်တပ်ဖွဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေပါဝင်လာနိုင်ဖို့လည်းရည်ရွယ်တယ်လို့ပြောပါတယ်ရှင်ကရင်ပြည်နယ်ကကော့ဂရိတ်အိန္ဒုအာရှလမ်းမဆက်ဖောက်လုပ်ဖို့အတွက်လမ်းခင်းကျောက်တွေကိုလုံညတောင်မှာထုတ်ယူမဲ့အပေါ်ဒေသခံတွေကမလိုလားကြဘူးလို့ပြောပါတယ်လုံညတောင်ဟာဒေသခံကရင်လူမျိုးတွေအတွက်တမိုင်းဝင်တောင်ဖြစ်ပြီးကြောက်ထွက်ယူမယ်ဆိုရင်တမိုင်းဝင်နေရာနဲ့ဥယျာဉ်ခြံတွေပြစီသွားနိုင်တယ်လို့တဘာဝပတ်ဝန်းကျင်တွေကိုလည်းထိခိုက်နိုင်တဲ့အတွက်ကြောင့်ဒေသခံတွေအနေနဲ့ကုမ္ပဏီကစီမံကိန်းကြီးတွေလာပြီးကြောက်လာထုတ်ယူမှာကိုလက်မခံနိုင်တာဖြစ်ပြီးဒီကိစ္စကိုဘုံတော်ကြီးတွေဒေသခံတွေကလုံးဝလက်မခံနိုင်ဘူးလို့လုံညကျေးရွာအုပ်စုကခနိုင်တို့တောင်သားဆရာတော်ဦးစောတိကကမိန့်ကြားခဲ့ပါတယ်ကရင်ပြည်နယ်ကော့ဂရိတ်အိန္ဒုအာရှလမ်းမစီမံကိန်းကို2019ခုနှစ်မှာစတင်ဖောက်လုပ်မှာဖြစ်ပြီးလန်ခင်းဖို့အတွက်လွန်ညတောင်ကနေကြောက်ထုတ်ယူရေးအတွက်ဖောက်လုပ်မဲ့ကုမ္ပဏီဘက်ကစကားလာပြောထားတဲ့အစ်စ်ပဲရှိသေးတယ်လို့လွန်ညကျေးရွာအုပ်ချုပ်ရေးမှူးမန်းအောင်ဝင်းရွှေကပြောပါတယ်လုံညတောင်မှာကြောက်ထုတ်ယူဖို့လုပ်ငန်းကို၃နှစ်စီမံကိန်းနဲ့လုပ်မှာဖြစ်ပြီးတရက်ကိုကြောက်အကျဉ်းပေါင်း300ကျော်ထုတ်ယူမှာဖြစ်ပါတယ်။တကျင်းကို1500နှုန်းနဲ့ဝယ်ဖို့လန်ခင်းမဲ့ကုမ္ပဏီကအော်တိုဘာလပထမပတ်အတွင်းကလာရောက်ပြောဆိုခဲ့ပြီးကုမ္ပဏီနာမည်ကိုတော့တိတိကျကျမသိဘူးလို့မန်းအောင်ဝင်းရွှေကဖြည့်စွက်ပြောဆိုပါတယ်။ADP အနေနဲ့ကတော့လမ်းစီမံကိန်းမှာဒေသခံတွေထိခိုက်နစ်နာမှုမရှိအောင်လုပ်သွားမှာဖြစ်ပြီးဒေသတွင်းအရက်ဖက်ဖွဲ့တွေဒေသခံတွေအနေနဲ့စီမံကိန်းနဲ့ပတ်သက်ပြီး ADP တာဝန်ရှိသူတွေစီအချိန်မြွေးလာရောက်မေးမြန်းနိုင်တဲ့အကြောင်းပြောဆိုထားပါတယ်။ကရင်ပြည်နယ်ထဲမှာ1988ခုနှစ်ကစပြီး2009ခုနှစ်အထိမြေယာသိမ်းဆည်းမှုပြဿနာတွေနဲ့ပတ်သက်ပြီးဇွဲကပင်တက်တွေတို့ရမြေကောင်းစင်နဲ့အစီရင်ခံစာတစ်စောင်ကိုတိုင်းရင်းသားအရင်းမြစ်စီမံကိန်းအဖွဲ့ EPRP နဲ့ပြည်နယ်အရက်ဖက်အဖွဲ့အစည်းတွေကပူးပေါင်းပြုစုပြီးနိုဝင်ဘာလတရက်နေ့မှာထုတ်ပြန်လိုက်ပါတယ်။
ดีเอซีเอ็นคาซาโกปีเนเธอร์มีอาเต้เซคายามูเรจาวดีด้าคันเวซงชงเนนายามูเชเนริโกตัสซายาตาวันชิดูริกาติชิบีอัชเชมีเพียชเชนเปโพเนอูซองเพียชเชนแมและชิอโซยาอัตเวอัทากูเพียโพยีเวปีพิสุทุกปัญญาลาพิเจโลอีพีอาร์พีอัพเวลทาวซีเซนตาวันคันซอนิตากาเกย์เดนเซนโกเปียวบาร์เดအစီရင်ခံစားထဲမှာကရင်ပြည်နယ်မြို့နယ်ခုနှစ်မြို့နယ်ကမြေသိမ်းဆဲခံရတဲ့ကျေးရွာ49ရွာမှာမြေယာသိမ်းဆဲခံရမှုဖြစ်စဉ်လက်ရှိအခြေအနေသုံးသပ်ချက်နဲ့အစိုးရတဲ့အပေါ်အကြံပြုချက်တွေကိုအစီရင်ခံစားမှာထည့်သွင်းထားပါတယ်မြေယာသိမ်းဆဲမှုတွေမှာတက်မတော်ကသိမ်းဆဲခြင်းစီမံကိန်းအတွက်သိမ်းဆဲခံရခြင်းအပြင်ကုမ္ပဏီတွေကသိမ်းဆဲထားတာတွေဖြစ်ကြောင်းအစီရင်ခံစားမှာဖော်ပြထားပါတယ်အဲ့ဒီအစီရင်ခံစားကိုကရင်ပြည်နယ်အရက်ဖက်အဖွဲ့တွေနဲ့ဒေသခံတက်ကြွလှုပ်ရှားသူတွေက2016ခုနှစ်ဧပြီလမှမေလအထိကွန်းစင်းပြီးအချက်လက်စုဆောင်ပြုစုထုတ်ပြန်ထားတာဖြစ်တယ်လို့အစီရင်ခံစားဦးဆောင်ပြုစုသူတွေကပြောပါတယ်ရှင်။ရခိုင်ပြည်နယ်မှာအကြမ်းဖက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းမောင်နှောဒေသမှာမြန်မာအစိုးရစစ်တပ်ကဘင်္ဂါလီတွေကိုလူခွင့်ရချိုးဖောက်မှုပြုလုပ်တာမရှိဘူးလို့ကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်တွေနဲ့နိုင်ငံတကာတန်တမာတွေအဖွဲ့ကထုတ်ဖော်ပြောကြားလိုက်ပါတယ်။အော်တိုဘာလ၂ရက်နေ့ကနေ၃ရက်နေ့တွင်မှမောင်နှောဒေသကိုကိုယ်တိုင်တွားရောက်လေ့လာခဲ့တဲ့အဲ့ဒီအဖွဲ့ဟာရန်ကုန်မြို့ကိုမပြန်ခင်စစ်တွေလေးစိတ်မှတည်င်းစာရှင်းလင်းပွဲပြုလုပ်ခဲ့တဲ့အခါဘာသာပြန်ကနေတဆင့်အခုလိုပြောဆိုသွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူတို့ပြောတဲ့အခါရုတ်တရက်ခွင့်တော့မရခဲ့ပါဘူး။ကျွန်တော်တို့ရည်ကြည့်တဲ့ချက်ကကျွန်တော်တို့အရင်နဲ့တကယ်လို့အစွတ်စွဲချက်တည်းအမှန်မှန်ဆိုတာကိုကျွန်တော်တို့ဟုတ်မဟုတ်ဆိုတာကိုကျွန်တော်တို့အသေချာပြောလို့မရပါဘူး။ကျွန်တော်တို့အရင်ကျွန်တော်တို့သွားရောက်လဲပတ်တွေ့တဲ့လူတွေအရင်နဲ့ကျွန်တော်တို့ဒီလိုအဖြေအတိကျရအောင်လို့ကျွန်တော်တို့မေးမြန်းစုံစမ်းဖို့ကျွန်တော်တို့အခွင့်အရေးကျွန်တော်တို့အချိန်နဲ့မရခဲ့ပါဘူး။ကျွန်တော်တို့တွေ့ရတဲ့ဘယ်မျိုးသမီးတဲ့အကားမှာမရင်းချင်းခံရမယ်အရာပြုချင်းခံရမယ်လို့ပြောတဲ့သူဘာမှမရှိခဲ့ပါဘူးကျွန်တော်ဒါမျိုးနဲ့ပတ်သက်ပြီးတော့တကယ်လို့ကျမအနေနဲ့ကလည်းတကယ်လို့ဒီလိုပရင်းချင်းခံရတဲ့လူရှိတယ်ဆိုရင်တော့မှကျမတို့နဲ့သူ့ကိုလည်းကိုရီစုံစမ်းစုံစမ်းဖို့အတွက်ကျမတို့နဲ့လာစုံစမ်းစစ်ပိုင်းလည်းအရေးရှိမှရှိပါဘူးနောက်ပြီးတော့အဲ့ဒီအဖွဲ့ဟာမောင်နှောအကြံဖတ်မှုဖြစ်စဉ်ကိုစုံစမ်းစစ်ဆေးဖို့လာတာမဟုတ်ဘဲဘာတွေဖြစ်ခဲ့လဲဆိုတာကိုလေ့လာဖို့လာခဲ့တာဖြစ်တယ်လို့ပြောပါတယ်။ချင်းစင်တွင်းမှာတော့အကြံဖတ်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့မောင်နှောနေဆက်ဒေသကဂျေးရွာဆေးရွာကိုတွားရောက်ပြီးဒေသခံတွေနဲ့တွေ့ဆုံဆွေးနွေးမှုတွေလုပ်ခဲ့တယ်လို့ပြောပါတယ်။ဒီဖြစ်စဉ်ကြောင့်ကျွန်တော်ပြည်သူလူအများကျွန်တော်ဘဝအချင်းတွေကပြောင်းခဲ့ပြန်ဖြစ်တာကိုလည်းကျွန်တော်အားသိစွာတွေ့ခဲ့ရပါတယ်အဲ့တော့ဒါဒီပြပင်းသိဆောင်တဲ့လူတွေအလူဖွဲ့စည်းတွေအရဆိုတော့သူ့ဘဝကိုပြန်ပြီးတောင်းဖို့လှုပ်ရှားရှိတဲ့လူတွေကိုဆက်လက်လုပ်ဖို့လည်းကျွန်တော်တို့ပြောထားခဲ့ပြီးဖြစ်ပါတယ်ဒီဖွဲ့ဟာနိုဝင်ဘာလ၂ရက်နေ့ကမောင်တော်မြို့နယ်အတွင်းဘင်္ဂါလီရွာသားအနေနဲ့တွေ့ဆုံစဉ်အကြံဖတ်သမား၃ယောက်ကိုလူအုပ်ကြားထဲဖမ်းမိခဲ့ပေမဲ့ဒီဖွဲ့ကပြန်လုပေးဖို့ဖိအားပေးခဲ့တဲ့အတွက်မြမအစိုးရကပြန်လုပေးခဲ့ရတယ်ဆိုတာမှန်ပါသလားလို့နိုင်ငံခြားတည်င်းဌာနကမေးခွန်းထုတ်ခဲ့ပါတယ်ဒါပေမဲ့ဒီမေးခွန်းရဲ့အဖြေကိုတိတိကျကျဖြေမတွားခဲ့ပါဘူးကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်တွေနဲ့နိုင်ငံတကာတန်တမာအဖွဲ့တွေဟာနိုဝင်ဘာ3ရက်နေ့ညနေမှာသတင်းစာရှင်းလင်းပွဲလုပ်ပြီးတာနဲ့ရန်ကုန်ကိုပြန်သွားခဲ့ကြပါတယ်ကယားပြည်နယ်အတွင်းမှာလက်နက်ကင်အဖွဲ့အစည်းတွေအခြေချတဲ့နယ်မြေတွေမှာရှိတဲ့စစ်စရေးဂိတ်တွေဟာဒေသခံတွေအတွက်အစိတ်အနှောက်အယှက်ဖြစ်နေရပါတယ်သူအနေနဲ့တော့ဖွင့်ပွင့်လင်းပြောဟိုအကန့်တန့်ဟိုအဂိတ်တွေမရှိဘူးနော်ခုသွားချင်တာပဲများမှာပေါ့ဟုတ်အဲလူထုတွေအနေနဲ့တော့ဟိုဖွင့်ပွင့်လင်းပြောမစို့ဘာမှအဟမ်းတမ်းရှိဖရုတ်ဆိုသွားတာမျိုးပဲဖြစ်ချင်တာပေါ့မြန်ပြည်ကုန်တယ်ရပါညာကြီးခွက်တာအလုပ်ဖို့လောက်ကြတာဖွင့်လင်းရဒီမှာဖွင့်လောက်ကြတာလေဟုတ်အဖွဲ့စည်းတယ်မှာအကဲရွာဆင်းရပါတော့မယ်ကိစ္စဆိုအများဖြစ်ဖွင့်လင်းရတီမှာပဲပို့ပြီးတော့ work plan ချတာများတော့เนาะအချိန်ကြက်ကြတယ်တခုရှိတာတခါလေးဆိုစိတ်လောတယ်ဗောနော်စိတ်လောပြီးမောင်းလာတဲ့ခါမှာဆိုရင်ကျွန်တော်တို့မတော်လို့များ accident တွေဖြစ်နိုင်တယ်ဗောနော်ကောင်းကျိုးကတော့ gate တွေရှိချင်အဖြစ်ကျွန်တော်တို့အရှိန်ကိုယော့နိုင်တယ်ဗောအရှိန်ကိုယော့နိုင်တဲ့အတွက်တနည်းအားဖြင့်အရှိမရှိတဲ့ရင်အချိန်ရှော့နိုင်တော့ကောင်းတာပေါ့ဟုတ်ဘုရားတောင်ရသွားတယ်မာတောင်ရသွားခါတော့ကိုနွားလဲနေမဲ့မုံသွားရတော့ပစ္စည်းတွေသွားရတယ်အဲ့ဟာလေတခါတလေဟိုတည်င်းရတယ်ဆိုမှတော့ဝင်စီးတယ်အဲ့မှာလေဝင်ဝင်မွေတာပေါ့လေအဲ့ဟာလေတခါတလေဒါတော့ချက်ဖြစ်
ช่นจังจ้าไปเนาะเออจุดนี้เราเอามาตัวที่เสียมือเสียขาจะรอเออเอามาตัวยอดตีนี่จริงเนี่ยตัวไม่ยาวตัวบัลเล่จังจ้าสิเราไปเนาะมาจังจ้าเลยเนาะมาตัวเนี่ยกูต้องยามาชี้เนี่ยกูเป็นเลยบนเนาะไอ้ฮาร์ดเนี่ยกูยัดทีปุ่นยัดตลอดเนาะทีปุ่นไม่ยาเลยเป็นเลยชี้เลยดูเรื่องลงลงงานเลยตัวเล่นน้องนี่จะจำมือพี่สิเนี่ยพี่งวยกูเลยตัวเย่ที่เนี่ยมีเนี่ยตัวเว้ยสระอารมณ์กับตัวเว้ยโอ้พรุ่งนี้มาสวยเลยโอ้ตัวเล็กชิดเลยอารมณ์แบบนั้นสระคุณพี่อารมณ์มั่วชิมาเลยภาษาเป็นมาเลยตัวเนี่ยตัวชิดเลยสระที่เจ้าตัวลูกศิษย์เราจะมาที่เนี่ยพยายามเราไปพี่เนี่ยเกี่ยนี่ประเดี๋ยวเมื่อเช้ามาหัวชิเม่ที่หัวพ่อสิเกี่ยชิเม่ฉันเป็นนักมือเนี่ยชอบมือเนี่ยมาโฮเทลวิซาลูพูดปีนี้สุยากาที่ได้การลงเงินชนิดกูพิคอะไรบ้างไอ้ที่มือรีการอพลันฮักฮาดีเต้ปลาวามาดูปีเนี่ยหันการอพี่ปีนวินบับธรรมะเปิดที่ชาวลาตินด้วยนายเนลูตียาบ้างชิมพีเนวันจิตอุปเสดสไลน์ไอเซคิงก์คุณพี่พูดยุ่ยเฉยทาร์เนียมาปัตมาอุซาปีรากาโรที่ได้การลงเงินชิมพีเมย์นอกบีแต่ชาติที่ได้การในงานนับพีเมย์นอกสองการอบดูมุสุพีในบีที่ได้การด้วยการบอดูรอบพี่ยามาบอลุบยอบาร์เลและชีเชนที่สงสัยไม่เหมือนดูเวียมยาบีแม้แต่เกี่ยวชอบทาร์ดูเนรีเรลุตียาบาร์เลวันจิตสไลน์ไอเซคิงก์โฮเดซาลูดาริโอมุกุนาเนซานัยบาร์เลโฮเดริชิมาเวคีรัลลงเงินวิเลตุเตเมเอเดริลาเรคามาเตซียนิยามชิบูชีเดฮากาเลดูกันอันสลาเวพิเดนั่งเงินอันสเปลโลปูรังเตซียนิยามชิบูฮากามาราสุยาฮิตาเบเตลุยาเรชาร์ลเตกุกันอันสบาเวลุพิโอฟาร์เลสิ่งที่เราจะชูอาเป็นนี่แหละมีภาพวิดีโอบางส่วนแล้วจะมีจับภาษาเช่นนอกจากนี้เราจะมาสร้างมีจะชูจับโพดใจตัวเองดีที่สิ่งที่เราจะน่าคุ้นผิวภาษา